ပြန်လိုက်ဘာရည်လေးရှင်တော့မရှိဘူးနှုတ်ရှင်ငါကိုရင်တော့ချက်မှာပေါ့သူချက်တဲ့သူတွေအားလုံးအမှတ်တရနေနဲ့မဲဖောက်ပြီးတော့လိုက်နဲ့မဲဖောက်ပြီးလိုက်ရှင်နေတာကျွန်တော်ရိုက်ခဲ့တဲ့တုံးလေးရတယ်မှာတော့နေရာကိုစက်လောက်ကိုပို့တော့ကအဆွေးဟိုတယောက်စာတော့ကအရင်အစင်ကြီးနေမဲ့မိသားစုတစ်ခုပဲဆိုအစင်ကြီးကိုကိုရဲ့အမှုမြောင်ဝမ်းစာအများကြီး MC Brighton ji ye Singapore နိုင်ငံ မှာ ကျင်း ပါ တဲ့ M2 World Championship မှာ မြန်မာ နိုင်ငံ ကို စာ ပြု အနေ နဲ့ တွား ရောက် ရှင် ပြိုင် ခဲ့ တဲ့ Barmy School အဖွဲ့ ဟာ World First Runner Up ဒုတိယ ဆု ကို ရရှိ ခဲ့ တာ ပဲ ဖြစ် ပါ တယ် graphite name မှာဆိုရင်တော့ Philippines နိုင်ငံက Brian Esports နဲ့ခုနှစ်ပွဲရှင်ပြိုင်ရမှာ 3-4 ရလက်နဲ့ကျင်းပခဲ့ရတာပဲဖြစ်ပါတယ်။ Barmy School အဖွဲ့မြန်မာနိုင်ငံကိုပြန်လာရင်လေစိမ့်မှာကိုရိုင်းသွားကြွခြင်းပေမဲ့ဖန်အမရိုက်ကူးရရှိနေလို့သွားလို့မရဘူးလို့ပြောလာတယ်တရုတ်ဆောင်စုမြတ်သူစာ။နိုင်ငံတကာလည်းဒီအရုပ်လေးအားပေးကြဆိုဘာလို့မပြန်လဲအားပေးရင်ကောင်းမှာပဲနော်။ဒါတော့တိမတ်ပြုတိမတ်တော့ပြုပါလေ။ပြုပါရဲ့အပြုပါဟိုတချို့ဂိမ်းမသိတဲ့လူတွေတောင်မှလေဘာပဲဖြစ်ရမမနိုင်ဘူး။ဘာလို့ဟိုလေအဆိုးရလဲအဲ့လိုမျိုးအော်ထောက်ပံ့ပြီးပုံကောင်းပါဘောနော်ဒါယူအားကစားတရက်အနေနဲ့လေဒါပေမဲ့အားကစားလို့ယူချလာမယူချလာတော့မသိဘူးကျင်းတော့ဒါကမှအားကစားဆိုတော့အားမှကစားလို့ရ e-sport လေသူတို့ပြန်လိုက်ဘာကြီးလဲရန်ကုန်မှာမရှိဘူးနှုတ်ရှိရင်ငါကိုရင်သားချုံမှာပေါ့အဲအခုတော့ငါလည်းမော်လမြိုင်ရောက်နေပြီဒါပေမဲ့ပောက်ကဘယ်အာန်နဲ့သောပိုင်းရဲ့ဒါလေးရွှေပိုင်းရဲ့အသက်9နှစ်ပြည့်မွေးနေ့အကြိုအဖြစ်ဇန်နဝါရီလ24ရက်နေ့ကပရိသတ်များအတွက်မြစ်တာလက်ဆောင်အနေနဲ့အယုံများမဲဖောက်ပေးခဲ့ပါတယ်။ဒီနေ့ကဒါရွှေပိုင်းရဲ့9နှစ်ပြည့်အမှတ်တရအနေနဲ့မွေးနေ့အကြိုပေါ့နော်။ဒါရဲ့ရှိတဲ့အယုတ်တွေအကုန်လုံးကိုသူချစ်တဲ့သူတွေအားလုံးအမှတ်တရအနေနဲ့မဲဖောက်ပြီးတော့ live နဲ့မဲဖောက်ပေးတဲ့အစီအစဉ်လေးပါ။ဒါအမှတ်တရပျော်စရာလေးပါ။ဒါအတွက်ရွှေပိုင်းလေးရလဲလုတ်ချင်တယ်။နောက်ပြီးတော့ဒါကိုရိုမာရဲ့ idea လည်းပါပါတယ်။တသက်ချစ်တဲ့အားလုံးကိုအယုတ်တွေပြီးရင်သူတို့ကအရင်ဝန်းတာသွားမယ်ဆိုတော့သူတို့ဝန်းတာရင်တသက်လည်းဝန်းတာမယ်။ဘယ်ဆွေးနေနေသို့ပြုချစ်အားကိုလို့ခင်ကိုခွဲဘူးခွဲတဲ့တလုံးကိုအစရောမီလာတန်စင်နဲ့နွေဆိုးသချင်းရိုက်ကူရောကချစ်သူရီစားနဲ့မတူပဲခလေးဖေနဲ့သွားတူနေတယ်လို့အစရောဖြိုးပြေဆုံးပြောလာတာဘလို့ကြောင့်ဖြစ်မလဲခင်နာမင်နာတရာဆုံးဦးရသာဝင်းတဲ့သချင်းဆိုတော့ဒီတကယ်ကျွန်တော်ဆိုရမယ်ဆိုတော့ကျွန်တော်ကြောက်တယ်ဟိုပြောမယ်ကိုကျွန်တော်မြန်မာတန်လဲမဆိုနိုင်ဘူးပေါ့နော်မဆိုတတ်ဘူးဒါပေမဲ့ဒါတော့မြန်မာတန်အစ်စ်တော်မဟုတ်ဘူးမိုနိုစတူဒီယိုရထားတဲ့သချင်းလေးဒါပေမဲ့ဟိုအရင်ခေတ်ကဟိုအောင်မြင်မိသားသချင်းတစ်ပုဒ်ဖြစ်တဲ့အခါမှာလူကြီးတွေနားထဲမှာလေလှော်လော်ကန့်လိုက်ဝင်သွားမှာပေါ့နော်ကြောက်တယ်ရှေ့မှာလည်းဘာပဲပြောကိုကပြန်ဆိုတေးတွေလူတွေကပြန်ဆိုတေးဆိုတိတ်မကြိုက်ကြဘူးလေလူဝေဘန္နာများတော့ဒါပေမဲ့အဲ့လိုအရန်ကိုအဲ့လိုမျိုး producer ကလည်းပေါ့နော်တိုက်တွန်းတဲ့အခါကျတော့လုတ်လိုက်တယ်လုတ်လိုက်တော့လေလုတ်ပြီးတော့ကိုကတော့အားရတယ်ကြိုက်တယ်သချင်းလေးအတန်လေးကိုလည်းကြိုက်တယ်ကွာအဲ့လိုဆိုကြည့်တော့ဒီအားလေးလည်းမဆိုးပါဘူးပေါ့နော်ဒါပေမဲ့ရိုက်ကွေးပိုင်းလေးကြလည်းကြောက်ရောသူကအဲ့လိုဘယ်လိုရိုက်ချင်လဲဆိုတော့ကျွန်တော်စိတ်ထဲမှာကျတော့ရှေ့မှာတလိမ့်တလိမ့်မှာတော့ကောင်မလေးကစိတ်ကောက်တာလေအဲ့လိုဆိုးတာလေအရန်ဆိုးတာကိုကျွန်တော်ကလိုက်ချော့ရတာပဲအဲ့မှာလေဆိုတော့ຫນွေຊູ້ແດ່ມາຈໍໂຕວ່າສະກະລົງສາຕາວ່າກູກောက်ມາລະຍັງໂຊໂຊໄປກູຫນွေຊູ້ຊູ້ດາໂກວ່າຈິນແນ່ແນ່ວ່າປີຕິພິນອ່າໄລດેລູດາໂບເນາະອັນລູເຊັດປີລະອັນລູမျိုးລີຕົ້ວຫຍັງກောက်ບໍ່ລະບໍ່ຕິໂຊລະອັນແນ່ມີລາໂອຊັດເຈັດໂຊມີລາແລະຈູຊູແດ່ປີໂອໂປຣດິວເຊີແດ່ຍັງໃຈແດ່ວ່າອັນແນ່ມີລາແນ່ເຊັດລູຜິດແດ່ຍິມິວຊິກວິດີໂອເຖັດມາວ່າເນາະອ້າຍມາແລະຍັງຊູ້ແດ່ກောက်ມາລີທີ່ອອກຜິດຈົນວ່າໄລປີໂອເນາະຕະມີຊາແດ່ບໍ່ດູເບຄລີບີແນ່ຕົ້ວမင်းရဲ့တရုတ်ဆောင်ရွှေရင်စီက2022ခုနှစ်မှာအခြေအေးနဲ့ပတ်သက်ပြီးတော့ထူးခြားမှုတွေရှိလာနိုင်မလားအခြေအေးရလားအခြေအေးရတော့တိုင်းမတက်ခဲ့ပါပဲဟုတ်တယ်ဟုတ်တယ်ဟုတ်တယ်နည်းနည်းလေးပြောပါဦးဘာပြောမှာပြောမှာမရှိဘူးလားဟုတ်တယ်တယောက်တည်းပဲတကယ်ပြောတာအဲ့ဒါမဟုတ်ကိုယ့်ရဲ့အော်လို့အခြေအေးဆိုပြီးတော့အမားကပြလိုက်တဲ့အချိန်မှာအော်လို့ပြောစရာတော့မရှိဘူးဆိုတော့အတိုင်းလာပါလေနည်းနည်းလေးပြောမှာဟုတ်ပေါ့လူတော်မင်းနဲ့လေအမမင်းမနေအမမပါဘူးသွား single life ဆိုနေရတာလေအမပါ single ပဲအဲ single တယ်ဘာလို့လဲ single တ
ဟိုတမျိုးထင်ကုန်ဦးမယ်တခြားလာမဲ့ candidates တွေอ่ะတမျိုးတွေထင်ကုန်ဦးမယ်ဆောင်ဇေယျက VCD ခစ်မှာတချင်းပုတ်400လောက်တရုပ်ဆောင်ခဲ့ပေမယ့်အဲ့ဒီတုန်းက Facebook မရှိသေးတော့ပောက်ဖို့ခက်ခဲတယ်လို့အခုလိုပဲပြောပါတယ်။မှတ်တော့မရှိတော်တော်များ300လောက်တော့ရှိမှထင်တယ်ဟုတ်ဟုတ်တယ်အဲ့လောက်တော့ရှိတယ်မမှတ်မိတော့ဘူးအများရဲ့တော့အများကြီးပဲဆိုတော့ရိုက်ခဲ့တာ2003လောက်ဆက်ရိုက်ခဲ့တာဆိုတော့လေဟုတ်သေချာတော့မမှတ်မိတော့ကျွန်တော်ရိုက်ခဲ့တဲ့300လဲမှာ290လောက်ကိုဖို့တော့ကအဆွေးအပြော်ကတရမ်းရှာတယ်အပြော်ကတော်တော်ရှာတယ်အဲကျွန်တော်တွဲတဲ့အာ VCD ဆိုရင်မင်းသမီးနဲ့မတွဲရတာများတယ်တချို့အပုပ်တွေဆိုရင်မင်းသမီးနဲ့လုံးဝဟိုအဲ့လိုစုံတဲ့အခါမပါလိုက်ဘူးအဲအဲ့လိုမျိုးတွေများတယ်ဆိုတော့ဟိုဒါရိုက်တာတွေဆိုတော့မြင်ရလာလိုက်တာနဲ့ကျွန်တော်မျက်နှာမြင်လိုက်တာငိုရမယ်ဆွေးရမယ်လွန်ရမယ်ဒါပဲမြင်တော့ကျွန်တော်တို့လုံးဝကြာတော့ဘာရှိလဲကျွန်တော်တို့2003လောက်မှစိုက်တော့ Facebook ဆိုတာမရှိသေးဘူးအဲ့တော့ကျွန်တော်တို့ဒီ VCD တစ်ခုပေါက်ဖို့ဆိုတာ VCD kit ပေါ့အဲ VCD CD ပြားလေးတွေအဲဒီဆိုတော့ကြိုက်မှဝယ်နားထောင်ရတယ်ဒီရုပ်ဆောင်တွေပါမှအဲ့တော့ပေါက်ဖို့ဆိုတာကလူတိဘွားဒါအကိုတို့လည်းတိပါဘောခက်ခဲတယ်အခုကျတော့ရိုက်လိုက်မယ်ဆိုရင်ဘာအရန်အစင်ပြွားလဲဆိုတော့အကိုရိုက်လိုက်မယ်အခွေထွက်ဖို့စဉ်းစားတင်စရာဘာတွေမလိုဘူးတောင်းတောင်း YouTube မှာကောက်တင်လိုက်ဒါဆိုပြိတ္တတဲ့ရောက်သွားပြိတ္တလည်းတိရတယ်ကျွန်တော်တို့ကတော့ဒီပုတ်ရိုက်ပြီးထွက်ဖို့စောင့်ရတယ်၄၅၆လတစ်နှစ်စောင့်ပြီးမှထွက်လာဆိုအဲ့ဒီအရာလေးကွာချချက်လေးရှိတယ်အခက်ခဲလေးတော့ရှိပါလေပေါ့ဟုတ်မိသားစုစာဝင်နေရေးအတွက်အဓိကဥဆောင်နေရတဲ့သူဖြစ်လို့အလုံးနဲ့ပတ်သက်ရင်လောဘကြီးတယ်လို့ပြောလာတယ်တရုတ်ဆောင်ချူလေးရင်တော့ကြတော့ဟိုဘောနော်ကိုလက်ရှိရောက်နေတဲ့နေရာမှာလည်းကိုမကျေနပ်ဘူးအဲ့ဒီနေရာလေးမှာလည်းကိုဘာပဲပြောမတက်ဘူးဆိုရင်တော့မကြချင်ငြိမ်ချင်တယ်ဘောနော်အဲ့လိုငြိမ်ချင်တဲ့အတွက်အလုပ်ကိုစူးစမ်းရတာတစ်ဖက်ဘောနော်တစ်ဖက်ကကြတော့အဲ့ဘက်ကစူးစမ်းရတယ်ဆိုတာလေချူလေးတို့အတွက်အမှန်တိုင်းပြောရရင်စီးပွားရေးအရာဆိုကိုတယောက်စာအတွက်ကအရင်အဆင်ပြေပေမဲ့မိသားစုတစ်ခုအတွက်ဆိုအဆင်မပြေဘူးခုနလိုလောဘကြီးရဲ့တချင်းသွားဆိုရဲဆိုတာဘာပဲပြောကိုအိပ်ပြက်ခံပြီးတချင်းသွားဆိုလိုက်ရင်တလမှာဘယ်နှပွဲဆိုဘယ်နှပွဲအလျောက်ပေါ့နော်ဟိုကိုအတွက်ကိုမိသားစုအတွက်အဆင်ပြေတယ်ပေါ့ပြောရရင်လှည့်ကြည့်လိုက်ရင်ကိုကဟိုအဖေရဲ့မောင်လေးရဲ့ချူလေးရဲ့သုံးယောက်ရက်တည်နေရတဲ့အထဲထဲမှာကိုကပဲဟိုဥဆောင်နေရတယ်ဆိုတဲ့အခါကျတော့အဖေရောမောင်လေးရောမောင်လေးကြောက်လည်းမိသားစုဖြစ်နေတယ်။သူကလည်းငယ်သေးရဲ့ဆိုတော့သူ့အတွက်ကအကုန်လုံးကြည့်ပေးရတဲ့အခါကျတော့လေဟိုလောဘအလိုလိုကြီးသွားတာပေါ့နော်အလို့အတွက်ကမော်ရီမြင့်သွေးခန့်ကအနုပညာလောကရဲကို၃နှစ်ကြာဝင်ရောက်ခဲ့ပြီးမှဇကားဆိုက်ရရတယ်ဆိုပေမဲ့ဒီအခွင့်အရေးကအိမ်မက်တစ်ခုပါပဲလို့အခုလိုပဲပြောပါရယ်၃နှစ်မှဆိုပေမဲ့ကျွန်တော်တို့ကအရင်ဆုံးနေသေးတယ်လို့ထင်တယ်အဲ့လိုအခွင့်အရေးကတခါကြရင်မထင်မှတ်ပဲရောက်လာတတ်တယ်ဟိုဘယ်လိုပြောမလဲကျွန်တော်တို့အရင်အိမ်မက်တစ်ခုလို့ဖြစ်တယ်ကွာဘာလို့ဆိုတော့ဆောနေသေးတယ်ကျွန်တော်မမျောလင့်ထားတော့တော့ဒီမမျောလင့်ထားလို့ဆိုတာကဟိုမယူပန်းနိုင်မရှိဘူးလို့ပြောတာမဟုတ်ဘူးကွာ။နောက်ထပ်၄-၅နှစ်ပေါ့နော်ဒါမှမဟုတ်လေဟိုကိုရဲ့အနုပညာဝန်ဆောင်အများကြီးရှိတော့မှအဲ့လိုနေရာရမယ်လို့ထင်တယ်။ဒါပေမဲ့ producer တွေ director တွေလည်းအရင်ကျေစုတင်တယ်။ဘာလို့လဲဆိုတော့ကိုမျောလင့်ထားတဲ့အချိန်မှာရောက်လာခဲ့ရပေါ့နော်။အဲ့တော့ပုဂ္ဂိုလ်ကမူပြန်သွင်းရတာပေါ့။အော်ငါဒါအခွင့်အရေးဆိုပြီးမှပြန်မှုသွင်းပြီးတော့ချက်ချင်းလှုပ်နှိုးရတယ်ပေါ့နော်။လှုပ်နှိုးပြီးမှတကယ်လေးလေးနဲ့ဖြစ်သွားတာကိုပြန်ပြီးတော့ကိုကတ်ထားတာပြန်ကြကင်ရောက်ရှိတော့မယ် Valentine Days မှာအစိုးရဂီဂီနဲ့အလှမယ်ဆွေစဉ်ထက်တူတယောက်နဲ့တယောက်ဘယ်လိုမျိုး surprise တွေလုပ်ကြမှာလဲအဲ့လို surprise ကတော့မရှိဘူး surprise တော့မရှိပါဘူးဂီက surprise လုပ်တတ်တဲ့လူတွေမှမပါဘူးပေါ့နော် surprise သူ့ကိုပေးတဲ့ surprise တွေဆိုအရင်ကျန်လို့သူတို့မခံဘူး surprise ဂီကဝူဝါလို့တာပါ surprise အဲ့လိုမျိုးအဲ့တော့ဘယ်လိုလဲ Valentine Day အတွက်ကတီတီကျကျစီစဉ်တာတော့မရှိဘူးဘာဖြစ်လို့ဆိုတော့ဂီကအရင်တူရှိနေတာဆိုတော့အေးအဲ့ဒီမှာစိတ်ကူးပေါ်ရင်လည်းထားပြီးတော့တခုလို့ပြင်မိပါဘာ။မလီရောလို့ပါ။စဉ်းစားရတယ်။အခုချိန်မှာစဉ်းစားတာမရှိသေးဘူး။ဘာလို့လဲဆိုတော့အဲ့လိုမျိုးနီးကမှအဲ့လိုမျိုးဘာလို့ရင်ကောင်းမလဲပေါ့။အဲ့လိုမျိုးစဉ်းစားလိုက်တာဆိုတော့လေအခုထိတော့စဉ်းစားတာမရှိသေးဘူး။
မြန်မာလေးရေစေဘောလုံးသမားဟောင်းကျော်မင်းဦးနဲ့ live series ကိုအတူတူလုပ်နေတဲ့မိကက်လေးလင်းကသူ့ဘောလုံးကစားရင်တူရွပြဲသွားတော့စိတ်မကောင်းဖြစ်လို့ video call ခေါ်ပြီးသတင်းမိခဲ့ဘူးတဲ့အကြောင်းခုလိုပဲပြောပါရယ်သူကဒူးအယုတ်ဖြစ်တဲ့ချိန်မှာတတိထားမိတဲ့ဒါမစိုးပေါ့နော်ကောင်လေးဒူးကြီးကြိုက်သွားတဲ့ချိန်မှာတော်တော်စိတ်မကောင်းဖြစ်တာသမီးအဲ့မှာစုတွေပါတောင်းပေးပါသေးတယ်ဘယ်ရမှာပေါ့ကိုနဲ့ညားပါသေးရောပြပါကြားချင်းတယ်တော့ตัวนั้นคนเนี่ยวิดีโอก็เปียกอยู่แล้วตู้ก็ไม่จริงเนาะวิดีโอก็ไม่จริงวิดีโอก็ไม่จริงเนี่ยแบงค์ก็มาจนแล้วแบงค์ก็มายောက်นะฮะล่ะเซฟจ่ะเลยเนาะจนว่าง่าออปเรชั่นลงไปด้วยยืนเลยล่ะเนาะหรอดูอยู่เลยล่ะพอมามาวิดีโอขอล่ะอะขอเนี่ยมาเปียกเนี่ยตะคอกจีอ่ะปะเนาะจม่าละจิมซ่อนเนี่ยฮะสกาฤทธิ์เปียกจ๋าอ่ะพอရှင်ရှင်น้องอ่ะแหละจม่ารู้เนี่ยกิสสาติสัสสุล่ะ MC ปริตติอารมณ์เมอเมเรเปียกရှင်จ๋าပါซิ